ထားနာခြင်းတွေအများကြီးတွေမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premium Coffee ပေါ့ Premium Coffee ရဲ့ပြီးပြည့်စုံတဲ့အရာသာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါတို့ဒါနေတို့မြန်မာပြည်မြန်မာတို့ရဲ့ Premium Coffee တို့ရင်အစီအစဉ်ရဲ့၅ခုမြောက်နောက်ဖေးလမ်းကြားပန်းချံဖွင့်ပွဲကိုရန်ကုန်မြို့35လမ်းနဲ့မဟာဗန္ဓုလလမ်းရဲ့နောက်ဖေးလမ်းကြားမှာဇွန်လ18ရက်နေ့ကကျင်းပခဲ့ကြပါတယ်။ပန်းချံဖြစ်မြောက်ဖို့တို့ရင်အစီအစဉ်ဂျာမနီတန်ယုံလမ်းတူလမ်းသားတွေနောက်ဖေးလမ်းကြားပန်းချံဖြစ်မြောက်ရေးကော်မတီအမှုပညာအဖွဲ့စည်းတွေနဲ့အစိုးရတာဝန်ရှိသူတွေကလှုပ်ဆောင်ခဲ့ကြတာပါ။အခုလိုနောက်ဖေးလမ်းကြားဥယျာဉ်ကိုကြောက်တရားမြို့နယ်မှာပထမဆုံးအနေနဲ့ဖွင့်လှစ်လိုက်တာဖြစ်ပြီးအခုလိုဖွင့်လှစ်နိုင်တာနဲ့ပတ်သက်လို့ကျောက်တရားမဲဆန္ဒနဲ့အမတ်1ရန်ကုန်တိုင်းလွတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြာကအခုလိုပြောပြပါဗျ။တို့အိမ်ကတော့အမတို့ကိုဒီနောက်ဖွင့်လှစ်ကြလေးတွေပေါ့နော်ဟိုဒီလိုမျိုးအလှဆင်ဖို့နောက်ဖွင့်လှစ်ကြဥယျာဉ်တွေလုပ်ဖို့အမကိုပြောတာကြပါပြီ။တို့အိမ်ကဒီဥဆောင်တဲ့သူအမ်မလီနဲ့လည်းအမနဲ့ရင်းနှီးတယ်ဆိုတဲ့အခါကျတော့ဒါပေမဲ့အမကလည်းအဲ့လိုပေါ့နော်တစင်ပြီးတစင်မှစနစ်တကျလှုပ်ချင်တာကြောင့်မို့လို့အဲတော်တော်လေးပဲအချိန်ယူပြီးတော့တေချာပြင်ဆင်ပြီးတော့မှအဓိကအားဖြင့်တော့နောက်ဖွင့်လှစ်ကြအမိုက်ကဒီလမ်းဆိုလို့ရှိရင်ရွေးလိုက်တာတော်တော်လေးအမိုက်ပြစ်တာနည်းတယ်။အဲပြီးတော့ပို့ platform ဆိုလို့ရှိရင်လည်းပြင်ထားတာလေးအဆင်ပြေတယ်။ပြီးတော့ဒီရေပိုက်တွေမိန်လာတွေကစအကုန်စနစ်တကျအကုန်လှုပ်ပြီးတော့အနံ့အသက်ကစတော်တော်လေးအခြေအနေကောင်းပြီထင်တော့မှအမဒီနောက်ဖွင့်လှစ်ကြလေးမှတို့အိမ်နဲ့လှုပ်မယ်ဆိုပြီးတော့ဆက်သွယ်ပြီးတော့လှုပ်ဖြစ်တာပါ။အဲဒီမျိုးနယ်မှာဆိုလို့ရှိရင်အမိုက်ကိစ္စပဲအမိုက်ကဒီအမိုက်တွေလိုက်ကောက်လိုက်ကောက်ဆိုတဲ့ကမ်ပိန်းမျိုးမဟုတ်ဘူးအဲအမိုက်တွေလိုက်ကောက်တယ်အရှိကဟိုပြစ်တယ်နောက်ကကောက်တယ်ဆိုတာမျိုးမဖြစ်တော့ဘဲနဲ့အမကဒီမျိုးနယ်မှာတမျိုးနယ်လုံးကိုဟိုပါပေါ့နော်အမိုက်ပုံးလေးတွေစီစဉ်ပြီးသွားပြီအမိုက်ပုံးတမျိုးနယ်လုံးချဖို့ဘုံ200ကျော်စီစဉ်ထားတယ်အမိုက်ပုံးဆိုတာတိတိလေးတွေစီစဉ်ပြီးသွားပြီဒါမဲ့အမတို့အဲအိတ်တွေအများနဲ့စွတ်ဖို့ရန်အတွက်ကအလှရှင်လိုနေသေးတာပေါ့နော်အဲအဲ့ဒါလေးစီစဉ်မယ်စီစဉ်ပြီးအမကလူငယ်တွေနဲ့အဲအမိုက်မပြစ်ဖို့ရန်အတွက်ကိုကမ်ပိန်းပုံစံမျိုးလေးအမထက်လုံးမအမိုက်လိုက်ကောက်ပြတဲ့ကမ်ပိန်းမဟုတ်တော့ဘဲနဲ့တကယ်အမိုက်လူတွေအားလုံးမပြစ်ဖို့ဒီလမ်းစုံလမ်းငွားလေးတွေမှာအမတို့လူငယ်လေးတွေကိုယူနီဖောင်းလေးအစင်တူဝတ်ထားပြီးတော့ဟို performance ပုံစံမျိုးလေးပေါ့အဲ့လိုလေးလဲစီစဉ်ထားရတယ်ဒါမဲ့အမအားလာဆက်ပြီးတော့ဒီ clean ရန်ကုန်တို့ဒီဂျပန်မြန်မာဟိုတန်ရှင်းရေးအဖွဲ့တို့ဓာတ်ရင်းနဲ့လဲဆက်ပြီးတော့ပူးပေါင်းပြီးတော့ဆက်ပြီးတော့သူတို့နဲ့တိုင်ပင်ကြည့်အောင်မယ်ပေါ့နော်တိုင်ပင်ပြီးတော့ဆက်လုပ်ဖို့တော့ရှိပါတယ်တို့အင်းရဲ့အရင်အစီအစဉ်တွေတုန်းကလည်းတဘာဝဖတ်ဝန်းကျင်ဆန်ရပကြီးတွေရေးဆွဲခဲ့တယ်လို့ငါခုမြောက်နောက်ပေးလမ်းကြားဥယျာဉ်မှာလဲကဘာကြီးပူနွေးလာစေမှုတတိပြုလာနိုင်ဖို့ပကြီးကားတွေကိုရေးဆွဲပေးခဲ့သူကတော့လူငယ်ပကြီးဆရာမကျေစင်တစ်ပါမြမဆွဲကရပကြီးဆွဲရဲ့အလိုပဲခစ်ဆန်ဆန်ဆွဲပါဒါမဲ့တခါတည်းမှာမြမဆွဲပကြီးကားဟာလူတွေအတွက်အကျိုးရှိစေဖို့မြမဆွဲချင်ပါတယ်ဒီလိုမျိုး issue တွေမှာညီမပါဝင်ရတဲ့အတွက်ညီမတကယ်တည်းခူရပါတယ်တကယ်တည်းကျေးဇူးတင်ပါတယ်အခုဆိုညီမလည်းညီမနိုင်ငံသားတယောက်အနေနဲ့ကိုယ်နိုင်ငံကိုတစ်ဖက်တစ်လမ်းကနေကိုဆုံးနိုင်တဲ့ဘက်ကနေကုညီထောက်ပံ့ချင်ပါတယ်ဒီအတွက်ညီမအရင်ပီတိဖြစ်နေပါတယ်တို့ရင်အစီအစဉ်အနေနဲ့နောက်ပြီးလမ်းကြားပန်းချံတိဆောက်တာတွေကိုဆက်လက်ပြီးလှုပ်ဆောင်တွားဖို့လည်းရှိနေပါတယ်ကျွန်တော်ဒီမိုးရသည်လည်းရောက်လာပြီဆိုတော့ကျွန်တော်နောက်ပြီးလမ်းကြားတွေကဟိုကျွန်တော်တို့စီစဉ်ထားတဲ့အတိုင်းတော့ကျွန်တော်ဖွင့်ပေးပြီပေါ့နော်ကျွန်တော်နောက်ထပ်6ခုမြောက်နောက်ပြီးလမ်းကြားဆိုရင်တော့ကျွန်တော်တို့ဒီ52လမ်းမှာရှိရပေါ့နော်52လမ်းနဲ့52လမ်းအပေါ်ဘလောက်မှာရှိရနောက်ပြီးလမ်းကြားတစ်ခုကိုကျွန်တော်တို့ဒီဇူလိုင်လ21ရက်နေ့မှာပေါ့နော်ကျွန်တော်တို့ထပ်မံဖွင့်လှစ်သွားဖို့ရှိပါတယ်နောက်ပြီးတော့ဒုံးအင်ရဲ့ဒီလူများပါဝင်နိုင်တဲ့ဒီဇိုင်းပုံစံကိုထပ်ပြီးတော့အသုံးပြုပြီးတော့ကျွန်တော်တို့ကဒီနောက်ပြီးလမ်းကြား project တွေအပြင်အများပြည်သူဆိုင်ရာပန်းပြေနားယူစရာနေရာတွေဖြစ်တဲ့ဒီကစားကွင်းတွေပန်းခြံတွေစတဲ့နေရာတွေကိုလည်းကျွန်တော်တို့ဆက်ပြီးတော့လုပ်တော့ဖို့ရှိပါသေးတယ်